အားလုံးမင်္ဂလာပါခင်ဗျာ Listeners Heaven Channel မှာကြိုဆိုပါရစေကျွန်တော်ကတော့စာဖတ်သူတူရာတင့်ဖြစ်ပါတယ်ခင်ဗျာအခုကျွန်တော်ဖတ်ပြမှာကဆရာကြီးရွှေဦးတောင်ဘာသာပြန်ရေးသားထားတဲ့ Shakespeare ဝတ္ထုတို့များထဲမှ Author လို့ဖြစ်ပါတယ် Author လို့ Venice မြို့၌ကျွဲဝသော Senator မင်းတိုင်မင်ခံအမတ်ဘရာဘန်ရှိုရင်ဒက်စတီမိုနာအမည်ရှိသမီးချော်တယောက်ရှိတယ်၎င်းအမျိုးသမီးမှာအရေးအချင်းအမျိုးမျိုးနဲ့ပြည့်စုံသည့်အပြင်ကျွဲဝါသောဖခင်ရဲ့တဦးဒီသောအမွေခံအမွေစားလည်းဖြစ်တဲ့အတွက်ကြောင့်များစွာသောလူကုန်တန်းအမျိုးသားများကပူပန်ကြလေတယ်သို့ရာတွင်ဒက်စတီမိုနာကအမျိုးတူလူကုန်တန်းများရဲ့မြင့်တာကိုတုံ့ပြန်ခြင်းမပြုမှုပဲမိမိတို့၏နေအိမ်သို့မကြာခဏလာရောက်လဲပတ်လေရှိတဲ့ဖခင်ရဲ့မိတ်ဆွေမူးလူမျိုးကြီးတယောက်နဲ့ချစ်ခင်ဆုံဖက်မေတ္တာတက်လျက်ရှိတယ်။အကြောင်းမူကားဒက်စ်ဒီမိုနာကယောက်ျားများ၌ပြင်ပရုပ်ဆင်းတည်တံ့ထက်အတွင်းသဘောတည်သာမျက်နှာဆုံမှတ်ခွဲရာဖြစ်သည်ဟုယူဆသူတဦးဖြစ်ပေသောကြောင့်ဖြစ်တယ်။ဤသို့သောသဘောထားမှာချီမွန်းထိုက်ခြင်းကိုမငင်းနိုင်တော့လဲအားကြအတုခိုးခြင်းကခဲရင်သည်ဟုဆိုသင့်ပေတယ်ဒန်စီမိုနာကမိမိနဲ့မထိုက်တန်သောယောက်ျားတယောက်ကိုရွေးချယ်ချစ်ကြရချေသလိုဟုကဲ့ရဲ့ရှုံချခြင်းငှာလဲထိုက်သည်မဟုတ်ပါဘဲအသားရည်မဲနှက်ခြင်းမှတပါဒန်စီမိုနာရဲ့ရည်စားမူးလူမျိုးမှခိတ်ဆုံးတဲ့အမျိုးသမီးတယောက်နဲ့မထိုက်တန်ဟုဆိုလောက်တဲ့အပြည့်အနာအစာတခုမှမရှိပေထို့သူမှသူရတတ္တိနဲ့အထူးသဖြင့်ပြည့်စုံသောစစ်သားကောင်းတယောက်ဖြစ်၍တိုင်းပြည်ရန်သူဖြစ်သောတူရကီများအားပြက်ပြက်တတ်တတ်တိုက်ခိုက်နှိမ်နှင်းခြင်းအပြင်စစ်ဘိုလ်ချုပ်ယာဒူးတို့ချီးမြှောက်ခံထားရခြင်းခံရသည့်အပြင်တိုင်းပြည်ချစ်မြတ်နိုးအားကိုးယုံကြည်ခြင်းခံရသူတယောက်ဖြစ်ပေတယ်မူးလူမျိုးစစ်ဘိုလ်ချုပ်ကအတိုင်းတိုင်းအပီပီတို့လှဲ့လေတွားရောက်ခဲ့ဘူး၍မိမိရဲ့အတွေ့အကြုံများနဲ့စွန်စားခံနာကိုပြောပြလေရှိရာဒက်စတီမိုနာကလည်းအမျိုးသမီးများထုံးစံအတိုင်းစိတ်ဝင်စားစွာနဲ့နားထောင်မှတ်သားလေရှိတယ်စစ်တိုက်ခန်းများမြို့ကြီးများကိုစစ်တပ်နဲ့ဝိုင်းထားခြင်းများမျက်နှာချင်းဆိုင်တိုက်ပွဲများဂုံးတိုက်ပွဲရေတိုက်ပွဲတို့၌အသက်ကိုစွန်စားတိုက်ခဲ့ရပုံများရန်သူရဲ့နေနမိတ်အတွင်းသို့ချင်းနှင်းဝင်ရောက်ရသောအခါများနဲ့တဒိန်ဒိန်ပစ်လျက်ရှိသောရန်သူရဲ့အမြောက်ဝါသို့ဇွတ်အတင်းချင်းနှင်းချီတက်ရသောအခါများ၌အသက်ဆံဖြားလွတ်မြောက်ခဲ့ရပုံများရန်သူလက်တွင်းသို့ရောက်သွား၍ကျွန်အဖြစ်နဲ့ရောင်စားခြင်းခံရပုံများသူတစ်ပါးရဲ့ကျွန်အဖြစ်နဲ့ယုံညံသောအလုံများကိုလုတ်ခဲ့ရမှထွက်ပြေးလွတ်မြောက်ခဲ့ရပုံများအဆရှိသောအဖြစ်အပျက်များအပြင်တတိုင်းတပြည်၌ကြုံတွေ့ခဲ့ရတဲ့တော်ကြီးတောင်ကြီးစိန်ကြီးမြန်ကြီးများနတ်မောင်သောဂူကြီးများကြောက်တွင်းကြီးများကြောက်ဆောင်ကြီးများတိမ်တိုက်ကဲ့သို့တိုးဝင်တဲ့တောင်ကြီးများထူးဆန်းသောလူရိုင်းများလူသားစားသောဘလူးများပခုံးအောက်၌ဦးခေါင်းပေါက်တဲ့အာဖရိကလူရိုင်းများစသည်တို့ကိုဖတ်ဆက်ရောညှက်ကပြောပြလေရှိတယ်စစ်ဘိုလ်ချုပ်အော်သယ်လိုရဲ့ကိုတွေ့အချင်းအရာများကိုစိတ်ဝင်စားစွာကြားနာလျက်ရှိသောဒက်စတီမိုနာကအိမ်မှုကိစ္စများဆောင်ရွက်ရန်ရှိသောအခါများ၌ခဏတစ်ပြုတ်ထသွား၍ကတိုက်ကြိုက်လုတ်ကင်ခဲ့ရပြီးလျင်မကြာမတင်ပြန်လာကဆက်လက်နားထောင်လေရှိတယ်တခါကဒက်စတီမိုနာကအော်တယ်လိုရဲ့ကိုရီအဖြစ်အပျက်များကိုအပိုင်းပိုင်းအဆအဆများသာကြားရ၍အာမရသောကြောင့်တဆက်သေးဖြစ်အောင်အစီအစဉ်ဖြင့်ပြောပြရန်တိုက်တွန်းလေရာအော်တယ်လိုကသဘောတူ၍မိမိငယ်စဉ်ကဆင်းရဲဒုက္ခရောက်ခဲ့ရဖူးခြင်းတည်းဟုသောအချင်းရာများကိုပါဖွဲ့နှဲဆက်ဟပ်ပြောပြသဖြင့်ဒက်စတီမိုနာမှာမျက်ရည်များကျခဲ့ရလေတယ်ဝတ္ထုပြီးဆုံးသောအခါ၌ဒက်စတီမိုနာမှာပီရိဖြစ်ကာပင်သက်တရှူရှူနှင့်ရှိနေလေတယ်
အော်တယ်လိုပြောပြသောအကြောင်းအရာများမှာအဟုတ်တကယ်ထူးဆန်းလှ၍လွန်စွာကြည်ကွဲဝမ်းနည်းလောက်ပါပြီတဲ့ဟူ၍လည်းဝန်ခံတယ်ပြောပြသောအချင်းအရာများမှာမိမိရဲ့စိတ်ကိုထိခိုက်လှသောကြောင့်မကြားရလျင်ကောင်းမည်ဟုထင်မိတော်လဲထိုကဲ့သို့သောယောက်ျားမျိုးဖြစ်ရလျင်ကောင်းလေစွာဟုဆုတောင်းမိကြောင်းနှင့်လည်းဝန်ခံတယ်နောက်ဆုံး၌ဒက်စတီမိုနာကကျေးဇူးတင်ကြောင်းပြောပြီးနောက်အော်တယ်လို၌မိတ်ဆွေတယောက်ရှိ၍မိမိအားချစ်ကြိုက်သည်ဆိုပါကမိမိအားဤဝတ္ထုမျိုးပြောပြဖို့တင်ပေးလိုက်လျင်ထိုသူကိုမိမိကမချစ်ကြိုက်ဘဲနေနိုင်တော့မီမဟုတ်ကြောင်းပြောပြလေတယ်ထိုကဲ့သို့စကားရိပ်ပြီးသောအမှုဖြင့်ပြောမိရာတွင်မျက်နှာ၌သွေးဖြန့်ကချစ်စရာကောင်းလှသောမျက်နှာထားမျိုးဖြစ်ပေါ်လာသည်နှင့်အော်တယ်လိုကထိုအချင်းအရာကိုရိပ်မိ၍မိမိရဲ့မေတ္တာကိုစဖွင့်ပြောလိုက်လေရကားအခွင့်ကောင်းအခါကောင်းကြုံကြိုက်သည်ဖြစ်၍ဒက်စတီမိုနာကမေတ္တာတုံ့ပြန်ကြောင်းဝန်ခံလာကိတ်တဆိတ်လက်ထက်ရံပင်သဘောတူလိုက်လေတယ်။အော်တယ်လိုရဲ့အသားအရောင်က၎င်းစီးပွားရေးအခြေအနေသည်၎င်းဒက်စတီမိုနာရဲ့ဖခင်ဘရာဘန်ရှိုကသမတ်တယောက်အဖြစ်နဲ့လက်ခံသိမ့်ပိုက်ခြင်းလောက်အောင်မဟုတ်ချေဘရာဘန်ရှိုကမိမိရဲ့သမီးကိုအော်တယ်လိုနဲ့လွတ်ထားခဲ့တော်လဲဗနီရှန်အထက်တန်းစားအမျိုးသမီးများရဲ့ထုံးစံအတိုင်းစီနေတာအတန်းအစားအမျိုးတူလူငယ်တယောက်ယောက်ကိုမကြမီရွေးချယ်လိမ့်မယ်လို့မျှော်လင့်ခဲ့တယ်။ယခုမူကားအထင်မှားကြောင်းတွေ့ရလေပြီ။ဒက်စတီမိုနာကလူနတ်တယောက်ကိုချစ်ကြိုက်ခဲ့ပြီးသူ့ရဲ့အရေးအချင်းကိုသဘောကျသည်နှင့်မိမိ၌ရှိသမျှတို့ကိုသူ့ရဲ့လက်ဝဲသို့အလုံးစုံပုံ၍အပ်ခဲ့လေပြီ။ဒက်စတီမိုနာကမိမိရွေးချယ်သည့်လင်ယောက်ျားအပေါ်၌အစွမ်းကုန်ချစ်ခင်ကျင်နာခြင်းရှိသည်ဖြစ်၍အခြားသောအမျိုးသမီးများရဲ့မျက်စိ၌မြည်သည့်နိနေမျှချစ်ခင်ဆုံးမရန်မဖြစ်နိုင်လောက်တဲ့အတနက်လူမျိုးကိုပင်ဗနီရှန်မျိုးသားအထက်တန်းစားလူငယ်များအားလုံးထက်ချစ်ခင်မျက်နှိုးလျက်ရှိလေတော့တယ်။အော်တယ်လိုနဲ့ဒက်စတီမိုနာတို့မှတိတ်တဆိတ်ထိမ်းများလက်ထက်ကြတော့လဲကြာရှည်စွာလျှို့ဝှက်ထားရန်မဖြစ်နိုင်သည့်အလျောက်ဖခင်ဘရာဘန်ရှိုရဲ့နားသို့ပေါက်ကြားလေတော့တယ်ထို့အခါဘရာဘန်ရှိုကမိမိသမီးအားမူးလူမျိုးအော်တယ်လိုကဆုံးအတက်ဖြင့်လှဲ့ပတ်ပြူစားဟာဧည့်သည်တို့ရဲ့ဝတ္တရားကိုလည်းမထောက်ထားမိဘများရဲ့သဘောတူညီမှုကိုလည်းတောင်းယူခြင်းမပြုဘဲတိတ်တဆိတ်လက်ထက်ယူခဲ့ပါကြောင်းလွတ်တော်အစည်းအဝေးတွင်တင်လျှောက်ဆွဆွဲလေတယ်ထိုအချိန်၌တူရကီသင်္ဘောများကဗနီရှန်တို့လက်ဝဲ၌ရှိသောစိုက်ပရက်ကျွန်းကိုတိုက်ခိုက်လူယူရန်အကြံအစီနှင့်ချီတက်လာကြပြီးဟူသောတည်င်းရောက်ရှိလာရာတွင်ဗနစ်အစိုးရကစစ်ဗိုလ်ချုပ်အော်တယ်လိုအားအတုံးချရန်အရေးတကြီးလိုအပ်လာလေတယ်ဤသို့သောအချိန်၌တူရကီများရဲ့ရန်ကိုတွန်းလှန်ရန်မှာအော်တယ်လိုသည်သာလျှင်အသင့်တော်ဆုံးစစ်ဗိုလ်ဖြစ်သည်ဟုအစိုးရကမြင်တယ်။သို့ဖြစ်ရာကအော်တယ်လိုမှာတိုင်းပြည်အတွက်အရေးအကြီးဆုံးသောကိစ္စ၌ဆောင်ရွက်နိုင်မဲ့အရာခံတဦးအဖြစ်နှင့်၎င်းဗနစ်ဥပဒေအရသေတံပေးနိုင်တဲ့တရားခံအဖြစ်နှင့်၎င်းလွတ်တော်သို့ရောက်ရှိလာလေတယ်။ဘရာဘန်ရှိုမှာအသက်အရွယ်ကြီးရင်သောစနေတာကြီးတယောက်ဖြစ်တဲ့အားလျော်စွာလွတ်တော်အမတ်ကြီးများက၎င်းရဲ့ဆွဆွဲချက်ကိုရိုသေလေးစားစွာနဲ့ကြားနာကြရတယ်။သူ့ရာရင်ဘရာဘန်ရှိုကအလွန်တရာဒေါသဖြစ်လျက်ရှိသည့်အလျောက်နင်းသီးသောစကားလုံးများဖြင့်အော်တယ်လိုအားပုတ်ခတ်ရေရွတ်သည့်အပြင်လုံလောက်သောအထောက်အထားများထက်ဆွဆွဲချက်တတ်တတ်တို့သာလျှင်များပြားလျက်ရှိရာကအော်တယ်လိုကဒက်စတီမိုနာအားလူပြိုလှဲ့စဉ်ကမိကဲ့သို့သောနီးဖြင့်တရားသူကြီးများသို့ရိုးသားစွာရှောက်ထားလျာတရားသူကြီးချုပ်ဖြစ်သောမြို့ဝန်ကြီးကအော်တယ်လိုကဤနီးအတိုင်းလူပြိုလှဲ့ပါကမိသည့်အမျိုးသမီးမျှမခံနိုင်မိမိရဲ့သမီးပင်ပါလောက်တင်ကြောင်းနှင့်ထုတ်ဖော်ဝန်ခံလေတယ်ထို့ပြင်အော်တယ်လိုကမိန်းကလေးအားဆုံးအတက်ဖြင့်ချစ်ကြိုက်အောင်ပြူစားသည်ဟုသောဘရာဘန်ရှိုးရဲ့ဆွဆွဲချက်မှလည်းရုပ်တိမတန်သ
ထောက်ခံချက်လည်းမရှိလူပြိုတယောက်ကအပြိုတယောက်အားချစ်ကြိုက်အောင်လှုပ်ယူလှုပ်စင်ဓမ္မတာအတိုင်းနားဝင်လောက်အောင်ပြောပြချင်းသာလျင်ဖြစ်ပေသည်ဟုဆိုလေတယ်အော်သယ်လိုရဲ့ရှောက်လှဲချက်ကိုဒက်စတီမိုနာကိုတိုင်ရုံးတော်သို့လာ၍ထောက်ခံခဲ့တယ်ဒက်စတီမိုနာကမိမိအားပညာပေး၍ကျွေးမွေးပြုစုခဲ့ခြင်းများအတွက်မွေးတဖခင်ကိုကျေးဇူးတင်မှုရှိတဲ့ဝတ္တရားအတိုင်းကျေးဇူးတင်ပါတော်လဲမိမိရဲ့မွေးသမီးခင်ကသူ့ရဲ့ဖခင်ထက်ဘရာဘန်ရှိုအားပုံမူလေးစားခဲ့တဲ့နမူနာအတိုင်းမိမိကလည်းမိမိရဲ့ဖခင်ထက်လင်းယောက်ျားဖြစ်သောအော်သယ်လိုအားပုံမူလေးစားရမယ်ဝတ္တရားရှိကြောင်းနှင့်ဖော်ထုတ်ပြောပြလေတယ်ဘရာဘန်ရှိုမှာအော်သယ်လိုအပေါ်၌အပြစ်ထင်ရှားအောင်ဖော်ပြရန်မတတ်နိုင်တော့သည်ဖြစ်၍အော်သယ်လိုအားမိမိထံသို့ခေါ်ပြီးဖြင့်သမီးကိုပေးအပ်ရင်းဝမ်းနည်းစကားပြောကြားလေတယ်ဘရာဘန်ရှိုကမိမိရဲ့သမီးကိုအော်သယ်လိုတို့မလွှဲမရှောင်သာသောကြောင့်သာပေးရခြင်းဖြစ်ကြောင်းအကယ်၍မိမိ၌ဒုတိယသမီးတယောက်ရှိခဲ့လျင်ဤသမီးရဲ့အတုကိုလိုက်၍မိမိအားဆန့်ကျင်ဘက်ပြုကျင့်ပြီးစိုးရိမ်သည့်အတွက်ကြောင့်ခလောက်ဆွဲ၍ထားမိလိမ့်မည်ထင်သဖြင့်ဒုတိယသမီးမရှိခြင်းအတွက်ဝမ်းသာပါသေးသည်ဟုဖော်ထုတ်ဝန်ခံလေတယ်အခက်အခဲကိုကြော်လွန်ပြီးသည့်နောက်တခြားလူမျိုးများအဖို့ရာ၌အစာအဟာရနှင့်အနားယူခြင်းတို့ကတဘာဝအတိုင်းလိုအပ်သောအရာများဖြစ်သကဲ့သို့စစ်မှုရန်တယောက်ရဲ့ပင်ပန်းကြံတန်းသောအလုံများကအော်သယ်လိုအဖို့ရာ၌ဓမ္မရာကဲ့သို့ဖြစ်လာ၍စိုက်ပရက်ကျွန်းတိုက်ခိုက်ရေးအတွက်စီမံဆောင်ရွက်လေရာဒက်စတီမိုနာမှာလက်ထပ်ပေးကစားတတို့သမီးနဲ့တတို့သားတို့ရဲ့ချစ်ကြည်နိုးစွာအတူတကွနေထိုင်ရခြင်းမျိုးထက်လင်းယောက်ျားရဲ့ဂုံတရက်ကြီးမားရေးကိုပုံမလိုလားသူတယောက်ဖြစ်သည့်အလျောက်စစ်မြေပြင်သို့ထွက်ခွာရခြင်းကိုကြည်ရွှင်စွာသဘောတူလေတယ်စိုက်ပရက်ကျွန်းသို့အော်သယ်လိုနဲ့ဒက်စတီမိုနာတို့စိုက်ရောက်ကြပြီးနောက်များမကြာမီအတွင်ပြင်းထန်သောလေမုန်တိုင်းကြီးကတူရကီသင်္ဘောတက်ကြီးကိုတိုက်ဝှေ့ဖျက်ဆီးပစ်လိုက်သည်ဟူသောသတင်းရောက်ရှိလာလေရာကျွန်းသူကျွန်းသားများမှရန်သူများရုတ်တရက်တိုက်ခိုက်မဲ့စိုးရိမ်မှုမှတက်တာရရကြလေတယ်သို့ရာတွင်အော်သယ်လိုအဖို့မှလက်နက်ဖြင့်တိုက်ခိုက်ခြင်းမျိုးမဟုတ်ဘဲတခြားနည်းဖြင့်တိုက်ခိုက်ရသောစစ်ပွဲကြီးအဆပြုလျက်ရှိလေတယ်အပြစ်ကင်းမဲ့သောဒက်စတီမိုနာအပေါ်၌မနာလိုဝန်တိုမှုကြောင့်အညှိုးဖွဲ့ကြသောရန်သူများကတတိုင်းပြည်မှလာရောက်တိုက်ခိုက်ကြမဲ့ရန်သူများထပ်ပင်စိုးရွားပေသေးတယ်စစ်ဘူချုပ်အော်သယ်လိုရဲ့မိတ်ဆွေများအနက်အများဆုံးယုံကြည်စိတ်ချရခြင်းခံရသူမှာကက်စီယိုအမည်ရှိစစ်သားကလေးတယောက်ဖြစ်တယ်မိုက်ကယ်ကက်စီယိုမှာဖလော်ရင်မျိုးသားတယောက်ဖြစ်၍ရှင်ပြခြင်းချစ်ကြိုက်တတ်ခြင်းตายานาเปียวเวเปียวสู่ตัดชิ้นตีหูดออชิ้นอาหารเนี่ยปี่ส่งที่อเหลี่ยวแม่มาเมียตบอจาดัดตูเดียวဖြစ်ไปเด้โทลุงแกมายกยีช่อหม่ออยู่ตั่ลัดฉะฉาตูเดียวဖြစ်ไปยะกาเงยยวยนุเหนยอยู่ช่อหม่อหล่าปาดออเมียวตะมีเดียวเนี่ยทิ้งเมียลัดแทยะเดออเตลูแก้ตูดอลูลัดอยวยลิงหยอกจ้าเมียวเยมะเต็งงาจิ้นขันยาตัดตูเดียวဖြစ်หนีไปดอเด้တို့ရရင်အော်သယ်လိုမူကားစိတ်တဘောထားမြင့်မြတ်သလောက်မနာလိုဝန်တူချင်းကင်းချင်း၍ရုံမာသောအမှုကိုမိမိကိုယ်တိုင်မပြုနိုင်သည့်နေသူတခြားသူတို့အပေါ်၌လည်းမတင်ငါချင်းကင်းရှင်းသူတယောက်ဖြစ်ချေတယ်။အော်သယ်လိုကဒက်စတီမိုနာကိုလူပြိုလှည့်စင်အခါကကက်စီယိုအားအောင်သွဲအဖြစ်နဲ့အသုံးချခဲ့ဖူးတယ်။ထိုစဉ်ကအော်သယ်လိုကမိမိကိုယ်တိုင်အမျိုးသမီးများနဝင်ချိုစီတတ်တဲ့တာယာနာပြောပွဲရှိသောစကားမျိုးကိုပြောတတ်သူတယောက်မဟုတ်ဘဲကက်စီယိုသားလျင်ထိုသူသောအရေးအချင်းမျိုးနဲ့ပြည်စုံကြောင်းသိရှိသည်နှင့်၎င်းအားဒက်စတီမိုနာထံသို့ဆေလွှတ်၍မိမိအတွက်လူပြိုလှည့်စေခဲ့တယ်။အော်သယ်လိုကဲ့သို့သူရတတိနှင့်ပြည်စုံသူတယောက်အဖို့မှာထိုသူယူသားသောသဘောထားကကဲ့ရဲ့စရာမဟုတ်ကုန်ယူစရာအချင်းအရာတစ်ခုအနေဖြင့်အတိအမှတ်ပြုထိုက်ပေတယ်
သူဖြစ်၍ဒက်စတီမိုနာကအော်သယ်လိုမှလွဲလျင်ကက်စီယိုအားဒုတိယခင်မင်ရင်းနှီးဆုံးသောမိတ်ဆွေတစ်ယောက်အနေဖြင့်ယုံကြည်စိတ်ချလေးရှိတယ်လက်ထပ်ပြီးတဲ့နောက်၌လဲလင်မယားနှစ်ယောက်တို့ကကက်စီယိုအပေါ်၌သဘောထားပြောင်းလဲခြင်းမရှိကြချေကက်စီယိုကစစ်ဗိုလ်ချုပ်အိမ်သို့မကြာခဏလာရောက်လဲပတ်၍စစ်ဗိုလ်ချုပ်ကလည်းထိုသူရဲ့လွတ်လပ်သွက်လပ်သောပျော်နီးစုံနီးမျိုးကိုသဘောကျလှတယ်။စစ်ဗိုလ်ချုပ်ကိုယ်တိုင်မှာအင်နရီကြီး၍စကားနည်းသူတစ်ယောက်ဖြစ်ပေရာစန့်ကျင်ဘက်သဘာဝမျိုးကိုလက်ခံချင်တတ်သောလူရဲ့သဘာဝအတိုင်းကက်စီယိုရဲ့နှုတ်ရှာပေါ်ပါသွက်လပ်ခြင်းကိုနှစ်သက်သဘောကျလျက်ရှိတယ်။သူဖြည့်ပြီးစိုက်ဘရက်ကျွန်းသို့ရောက်ရှိလာသောအခါ၌လဲကက်စီယိုနဲ့ဒက်စတီမိုနာတို့ကရှိအခါကကဲ့သို့ပင်အယောတဝင်ပြောဆိုရင်မောလျက်ရှိကြလေတယ်မကြသေးမီကအော်သယ်လိုကကက်စီယိုအားလက်ဖတနန်စစ်ဗိုလ်ကလေးအဖြစ်တူးမြင့်ခန့်အပ်ထား၍ဗိုလ်ချုပ်ရဲ့ယုံကြည်စိတ်ချရသောအပါတော်မြဲအဖြစ်နဲ့ထမ်းရွက်စေတယ်ကက်စီယိုထက်ရာထူးကြီးသောအာယာကိုကမိမိအပေါ်သို့ကြော်တက်၍ကက်စီယိုအားခန့်ထားရချင်းမီလွန်ဟုအကျဉ်မနှက်ဖြစ်ခါကက်စီယိုအားပြည့်ရယ်လောင်ပြောင်လေတယ်ကက်စီယိုတီကားမိမ့်မများနဲ့သာအပေါင်းအဖော်လှုပ်တတ်သူဖြစ်၍စစ်ပင်စင်ရေးအတက်၌မိန်းကလေးတယောက်ထက်ဘာမှပို၍တက်ကြွန်းနားလေသူမဟုတ်ကြောင်းနဲ့တယောလေးရှိတယ်အာယာကိုကကက်စီယိုအားမုန်တီတကယ်တို့အော်တယ်လိုအားလည်းမုန်တီတယ်မုန်တီချင်းအကြောင်းမှာကက်စီယိုဘက်သို့မျက်နာလိုက်ချင်းကြောင့်တစ်ချက်မိမိရဲ့မယားအမီလီယာအားအော်သယ်လိုကပိုးပန်းသည်ဟုမသိငါသောကြောင့်တစ်ချက်ဖြစ်တယ်။သူဖြစ်ရကားအာယာကိုကအော်သယ်လိုလင်မယားနှင့်တကွကက်စီယိုပါတပေါင်းနှင့်ပျက်စီးခြင်းတိုင်စီမဲ့ကြောက်မက်ဖွယ်ကောင်းသောလက်စားချီလိုမှုအစီအစဉ်တစ်ခုကိုစိတ်ကူးအကြံထုတ်လေတော့တယ်။အာယာကိုမှပရိယဉဏ်ကောင်းလာတော်သူတယောက်ဖြစ်၍လူတဘာဝကိုလည်းနတ်နည်းစွာလေ့လာထားသူဖြစ်သည့်အတိုင်းလူတတဝါများအားအထူးသဖြင့်ပင်မဆင်းရဲခြင်းဖြစ်စေနိုင်သောအချင်းအရာများအနက်ဝန်တိုခြင်းတည်းဟုသောမစ္စရိယစိတ်ကအဆိုးရွားဆုံးဖြစ်သည်ဟုနားလေတယ်အကယ်၍အော်သလိုကကက်စီယိုအားဒက်စတီမိုနာနှင့်မတင်ကအောင်မိမိပြုလုပ်နိုင်ပါလျင်မူအလွန်တရာအရသာရှိသောလက်စားချေမှုကြီးဖြစ်၍ကက်စီယိုဖြစ်စီအော်သယ်လိုဖြစ်စီနှစ်ယောက်စလုံးဖြစ်စီတေကြည်ပျက်စီးနိုင်လိမ့်မည်ဟုတွက်ချက်မိလေတယ်။စိုက်ဘရက်ကျွန်းတို့စစ်ဗိုလ်ချုပ်ဇနီးမောင်နှံတို့ဆက်ရောက်လာကြခြင်းနှင့်ရန်သူစစ်သင်္ဘောတက်ကြီးပျက်စီးရခြင်းတည်းဟုသောသတင်းတို့ကြောင့်ကျွန်းသူကျွန်းသားများမှာပျော်ရွှင်ဝမ်းမြောက်ကြ၍ပျော်ပွဲရှင်ပွဲများကျင်းပကြတယ်။ကျွန်းသူကျွန်းသားများကဝိုင်းအရက်များကိုအရှံပဲတောက်ကြ၍စစ်ဗိုလ်ချုပ်အော်သယ်လိုနှင့်မယားချောဒက်စတီမိုနာတို့ကျမ်းမာချမ်းသာကြပါစေဟုသောတုစ်ဖြင့်တစ်ခွက်ပြီးတစ်ခွက်တောက်ကြစားကြလေတယ်တညနိုင်အော်သယ်လိုကကက်စီယိုအားအရင်တက်တက်ကိုစောင့်ကြက်စေ၍စစ်သားအချင်းချင်းခိုက်ရန်ဖြစ်ပွားခြင်းအဖြစ်ကျွန်းသူကျွန်းသားများထိတ်လန့်တုန်လှုပ်ခြင်းမဖြစ်စေရန်၎င်းယခုမှဆက်ရောက်လာသောစစ်တပ်များနာမည်ပြည့်၍လူထုကယုံရှာမုန်းတီးခြင်းမခံရစေရန်၎င်းစစ်တီတော်များအလွန်အမင်းတောက်စားမှုရခြင်းမှထိမ့်သိမ့်ရန်မှားထားလေတယ်ထိုညနေ၌အာယာကိုကမိမိကြိုတင်စီစဉ်ထားတဲ့ပျက်စီးရာပျက်စီးချောင်းအကြံစိုးကြီးကိုစတင်ဆောင်ရွက်လေတယ်အာယာကိုကဗိုလ်ချုပ်အားတစ္ဆာရှိ၍ချစ်ခင်ခြင်းကိုဖော်ပြရန်ဟူသောပရိယေဖြင့်ကက်စီယိုအားအရက်များမူအောင်တောက်ဖို့တွေးဆောင်လေရာစောင့်ကြသောအရန်တက်ကိုအုပ်ချုပ်ရသောအရာရှိတယောက်အဖို့မှမူးရခြင်းကကြည်လီသောပြစ်မှုတစ်ခုဖြစ်တယ်ပထမ၌ကက်စီယိုကအာယာကို၏ဖြားယောင်းခြင်းကိုတွန်းလှန်နိုင်တော်လဲအာယာကိုရဲ့ယူသားလွတ်လပ်ဟန်ဆောင်သောပရိယေကိုမယိမ့်မိသည်နှင့်တခွက်ပြီးတခွက်မော့လီတော့တယ်။ထိုအတော်အတွင်အာယာကိုကလည်းအရက်များလှိုင်းလှိုင်းကြီးထုတ်ပြီး၍က
တီးချင်းများဖြင့်တီးဆူကဖြော်ပြပေးတယ်။နောက်ဆုံး၌ကက်စီယိုမှမူးရစ်သောလူတို့ရဲ့ထုံးစံအတိုင်းရှာသွက်လာ၍ဒက်စတီမိုနာရဲ့ချော်မော်လှပခြင်းအကြောင်းများကိုချီးကျူးပြောဆိုကာမကြာခဏတုစ်လုပ်လေတယ်။နောက်ဆုံး၌ကက်စီယိုမှတီအရရဲ့တက်တီကြောင့်စိတ်ကိုမထိန်နိုင်မသိမ့်နိုင်ဖြစ်လာ၍အာယာကိုကရန်တိုက်ပြီးရဲ့လူတယောက်နဲ့ရန်ဖြစ်လေတော့တယ်။အီရန်မွန်တာနိုအမည်ရှိစစ်ဗိုလ်ကလေးတယောက်ကရန်ပွဲကိုဖြန့်ပြေးလေရာကက်စီယိုကမွန်တာနိုကိုရန်လုပ်၍ဒါချင်းရှင်ခုတ်ကြသည်တွင်မွန်တာနိုမှာဓာတိသွားလေတယ်။ထို့အခါအရန်တပ်သားများကစူစူညံညံဖြစ်ကြကုန်လေရာအာယာကိုကရန်ပွဲအကြီးအကျယ်ဖြစ်တဲ့အလားဂျေးလိုက်ခေါင်းလောင်းကြီးကိုထူကတက်လှန့်လေတော့တယ်စစ်ဘိုလ်ချုပ်ကခေါင်းလောင်းတန်ကြား၍ကတိုက်ကြရိုက်ပြေးထွက်လာပြီးခင်ကက်စီယိုအားစစ်စစ်မင်းမြန်းလေရာကက်စီယိုမှဘိုလ်ချုပ်ကိုမြင်ရ၍အထိုက်အလျောက်အမူးပြေပြောက်သွားတော်လဲရှက်တက်တက်ဖြစ်နေသည်နှင့်နှုတ်ဆက်လျက်ရှိတယ်ဤတွင်အာယာကိုကမပြောလို့ပဲလျက်နဲ့ပြောလိုက်ရတဲ့အနေမျိုးဖြင့်အဖြစ်အပျက်ကိုရှင်းလင်းပြောပြလေရာသူ့ရဲ့စကားများမှာကက်စီယိုကိုအပြစ်ပေါ့စေတဲ့ကဲ့သို့ပြောဟန်ဆောင်တော်လဲစင်စစ်အားဖြင့်အပြစ်ကြီးစီလိုသောစေတနာဖြင့်ပြောခြင်းဖြစ်တယ်မိမိကအရက်တိုက်ခြင်းကိုမူဖော်ထုတ်၍မပြောဘဲမြှောက်ထားလေရဲ့အော်ဒါလိုမှာစီကန်းဥပဒေကိုကြက်တဲစွာလိုက်နာလေးရှိတဲ့စစ်ဘိုလ်ချုပ်ဖြစ်ရာကကက်စီယိုအားယာဒူးမှရှော့ချခြင်းဖြင့်အပြစ်ပေးလိုက်ရလေတယ်။အီနီအဖြင့်အာယာကိုရဲ့ဝိစနဉဏ်မှာအောင်မြင်ခဲ့လေတယ်။မိမိမုန်တီသောပြိုင်ဘက်တစ်ယောက်ယာဒူးမှရှော့ချခဲ့လေတယ်။သူ့ယာရင်ဤကိစ္စမှာဤမျှနဲ့မပြီးသေးပဲထိုညင့်ကအဖြစ်အပျက်ကိုရှေ့အဖို့တွင်လဲဆက်လက်အသုံးပြုဖို့အကြံထုတ်လေတော့တယ်။ကက်စီယိုကအမူးပြေတဲ့နောက်၌မိမိ၏မှားယွင်းသောအပြစ်ကိုမိတ်ဆွေဟန်ဆောင်သောအာယာကိုအားညှိတွားပြောဆိုလေတယ်။မိမိမှာဘိုးချုပ်ကြီးထံဤကဲ့သို့အတနာခံ၍ယာရုပြန်ရအောင်ပြုလုပ်ရမည်မသိကြောင်းလဲပြောပြတယ်။အလွန်အကျူးမူးရစ်အောင်တောက်မိတော်လဲအယသမားတယောက်အနေဖြင့်မိမိကိုလဲရှုတ်ချပြောပြလေတယ်။ထို့အခါအာယာကိုကအရေးမကြီးသောပြစ်မှုတစ်ခုမျှသာဖြစ်၍ပေါ်ပေါ်ဆဆသဘောထားဟန်လက္ခဏာနှင့်မိမိဖြစ်စေမိသည့်လူစားမျိုးဖြစ်စေတခါတရံတွင်မူးအောင်တောက်မိလိမ့်မည်ဖြစ်ကြောင်းဤအချိန်တွင်ညှိတွားနေဖို့မလိုပဲတတရာတတကြောင်းနီးလန်းကိုသာရှာကြံဖို့လိုကြောင်းယခုအခါ၌ဘိုလ်ချုပ်ကတော်ကဘိုလ်ချုပ်ဖြစ်နေ၍အော်တယ်လိုကိုကြိုးကင်နိုင်သောအခြေအနေရှိနေကြောင်းထူပူကျုပ်ထံအတနာခံလို့လျှင်ဟိုကျုပ်ကတော်အားချင်းကက်ချင်းဟာအကောင်းဆုံးနီလန်ဖြစ်ကြောင်းဟိုကျုပ်ကတော်မှာပွင့်လင်း၍ကျေးဇူးပြုတတ်သောသဘောထားရှိသူဖြစ်သည့်အလျောက်ဤကိစ္စမျိုးတွင်ကက်စီယိုအတွက်ဆောင်ရွက်ပေးဖို့နှောင့်နှေးမည်မဟုတ်ကြောင်းသို့ဆိုလျှင်ဘိုးကျုပ်ကကက်စီယိုအပေါ်၌အမျက်ပြေပြောက်၍ရှင်းဤအတိုင်းခင်မင်းလေးစားလိမ့်မည်ဖြစ်ကြောင်းအကြံပေးလေတယ်။အာယာကိုပေးသောအကြံမှာကောင်းသောအကြံတစ်ခုဖြစ်ပေတယ်။ထို့ကြောင့်ရဲတကယ်စေတနာကောင်းတဲ့ပေးသောအကြံမျိုးမဟုတ်ဘဲရုပ်မာသောရည်ရွယ်ချက်နဲ့ပေးသောအကြံဖြစ်ကြောင်းမှာနောက်တစ်ခါ၌ထင်ရှားပေလိမ့်မယ်။ကက်စီယိုကအာယာကိုရဲ့အကြံကိုလိုက်နာ၍ဘိုးချုပ်ကတော်အားချင်းကပ်လျာဘိုးချုပ်ကတော်မှာမှန်ကန်သောအမှုကိစ္စဆိုပါကဆောင်ရွက်ပေးခြင်းတက်သောဝါသနာရှိတဲ့အတိုင်းဘိုးချုပ်ထံသို့အတနာခံရန်တာဝန်ယူလျက်ကက်စီယိုအထွတ်အထက်ကိုအသေးခံရစေအောင်သောဆောင်ရွက်ပေးမည်ဖြစ်ကြောင်းဂတိပြုလေတယ်။၎င်းဂတိအတိုင်းဘိုးချုပ်ကတော်ကဘိုးချုပ်ထံသို့ချင့်ကပ်၍ကက်စီယိုအထွတ်စိတ်အားထက်သန်စွာနှင့်ကျင်လည်စွာအတနာခံလေရာဘိုးချုပ်မှကက်စီယိုအပေါ်၌အလွန်တရာစိတ်ဆိုးခဲ့သည်မှန်တော်လဲဘိုးချုပ်ကတော်ရဲ့တောင်းမှန်တိုးရှိုးချက်များကိုလက်မခံဘဲမနေနိုင်အောင်ရှိလေတော့တယ်ဘိုးချုပ်ကပြစ်မှုကျူးလွန်ထားသူတယောက်အား
ရုတ်တရက်ချက်ချင်းချမ်းသာပေးလိုက်လျင်တင့်လျော်မီမဟုတ်သောကြောင့်အနည်းငယ်အချိန်ဆိုင်ဖို့ပြောတော်လဲဘူးချုပ်ကတော်ကနောက်တညဖြစ်စီနောက်နေ့နံနက်ဖြစ်စီအလွန်ဆုံးတပတ်ခါနံနက်ဖြစ်စီပြန်လဲခန့်ထားဖို့နားပူလေတယ်ထို့ပြင်ကက်စီယိုမှာပြုမိသောအမှားအတွက်နောင်တကြီးစွာရလျက်ရှိကြောင်းသူ့ရဲ့အပြစ်မှာလဲဤမျှလောက်ကြီးလေးစွာဒံပေးလောက်သောအပြစ်မျိုးမဟုတ်ကြောင်းနှင့်ထက်လောင်းတောင်းပန်လေတယ်ဘိုးချုပ်ကခက်ဆိုင်ဆိုင်လှုပ်လျက်ရှိသေးရာတွင်ဒက်စတီမိုနာကဘဲနဲ့ပါလဲသခင်ကက်စီယိုအတွက်တောင်းပန်ရတာဒီလောက်တောင်ခဲခဲရင်ရင်ဖြစ်တင်ပါသလားဟိုးတော်ကသခင်အတွက်ကျမစီလာပြီးအောင်းသွဲပေးခဲ့တဲ့လူဟာကက်စီယိုမဟုတ်ပါလားတခါတလေမှာကျမကသခင်အပေါ်မှာမကြည်နက်တဲ့အတန်မျိုးနဲ့တခွန်းတလေပြောမိရမှာကက်စီယိုကသခင်ဘက်ကနေပြီးအားတက်တယောခုခံကာဝယ်ပေးခဲ့တာများကိုကျမတတိရသေးတယ်ဒီလိုလူတယောက်အတွက်ကျမကိုယ်တိုင်ကအတနာခံရတာများကိုသခင်ကဆိုင်းတိုင်းတိုင်းလုံနေရသေးပါသလားသခင်ကိုကျမကအချစ်ဆန်းနေတာမဟုတ်ပါဘူးအချစ်ဆန်းခြင်းနဲ့ဆိုရင်ဒီထက်အရေးကြီးတဲ့ကိစ္စမျိုးမှာဆန်းရမှာပါသခင်ဟုပြောလေရဲ့အော်ဒယ်လိုမှာဤမျှလောက်ကျင်လည်စွာအတနာခံတတ်သောဇနီးတဲ့အားဘာကိုမျှမငင်းဆန်နိုင်ပဲရှိလေတော့တယ်နောက်ဆုံး၌အော်ဒယ်လိုကဒက်စတီမိုနာရဲ့အတနာခံချက်ကိုလက်ခံ၍အချိန်ကာလကိုသာမိမိဆုံးဖြတ်ပြရစီကက်စီယိုအားယာရူးပြန်၍ခန့်ထားပါမည်ဟုကတိပြုရလေတယ်။အော်ဒယ်လိုနဲ့အာယာကိုတို့ကဒက်စတီမိုနာရဲ့အခန်းသို့ဝင်လာကြစဉ်ကက်စီယိုကဒက်စတီမိုနာအားမိမိအတွက်အတနာခံပေးဖို့တောင်းပန်ပြီးနောက်အခြားတကားပေါက်မှထွက်သွားသည်ကိုမြင်လိုက်ကြလျာပရိယေများလှသောအာယာကိုကသူ့ကိုယ်သူပြောတဲ့အနေမျိုးဖြင့်ဘယ်နဲ့ဟာပါလဲခုတီတူပြောလိုက်လေတယ်အော်ဒယ်လိုကဒက်စတီမိုနာနဲ့စကားပြောရန်ရှိတဲ့အတွက်အာယာကိုရဲ့စကားကိုဂရုမစိုက်မိတော့လဲနောက်နောင်၌မူထိုစကားကိုအမှတ်ရမိလေတယ်ဒက်စတီမိုနာထွက်သွားတဲ့နောက်၌အာယာကိုကဒက်စတီမိုနာအားအော်ဒယ်လိုလူပြိုလှဲ့စဉ်ကကက်စီယိုက၎င်းတို့အကြောင်းကိုသိပါ၏လောဟုမေးတယ်အော်ဒယ်လိုကမိမိတို့အကြောင်းကိုကက်စီယိုသိယုံမျှမကအောင်သွဲအဖြစ်နှင့်ပင်ဆောင်ရွက်ပေးဖူးကြောင်းပြောပြသောအခါအာယာကိုကတည်င်းစိုးတစ်ခုကြားလိုက်ရသည့်အမှုအရာမျိုးနှင့်မျက်မှောင်ကြုတ်ခါဟုတ်မှဟုတ်ရဲ့လားခမဟုပြောလိုက်တယ်ထို့အခါအော်ဒယ်လိုမှာအတွင်ကန်းသို့ဝင်လာကြစဉ်ကဒက်စတီမိုနာနှင့်ကက်စီယိုတို့ကိုမြင်လိုက်ရ၍အာယာကိုကပြောလိုက်သောစကားကိုတတိရသည်နှင့်အတိတ်ပဲတမျိုးနှင့်ပျော်ခြင်းပြစ်ဟန်တူတယ်ဟုစဉ်းစားမိလေတယ်။အော်ဒယ်လိုဟိအထင်မှာအာယာကိုကတဲ့မဲ့၍ကျင်နာတတ်သောလူတစ်ယောက်ဖြစ်တဲ့အလျောက်မပြောသင့်ရသာမပြောဘဲနေတယ်။ပြောချင်သောစကားများရှိလိမ့်မည်ဟုထင်သည်နှင့်အာယာကိုအားသိသလောက်ပြောတာပြောပါဟုတိုက်တွန်းလေတယ်။ထို့အခါအာယာကိုကမိမျှလောက်ကြီးကျယ်ခမ်းနားသောနန်းတော်အဆောက်အုံကြီးပင်ဖြစ်စေကမူအငည်အကြည်များဝင်တက်ခြင်းကဲ့သို့မိမိစိတ်ထဲသို့လည်းမဖွဲရသောအထင်အမြင်များဝင်လာခြင်းဖြစ်နိုင်ကြောင်းနှင့်စကားခံပြီးနောက်မိမိ၏ထင်မြင်ချက်များကိုပြောမိခြင်းကြောင့်အော်ဒယ်လို၌စိတ်စနောင်စနင်းဖြစ်ရလျင်တော်မီမဟုတ်ကြောင်းမိမိရဲ့စိတ်အကြံကိုအော်ဒယ်လိုသိရလျင်စိတ်ငြိမ်းချမ်းမှုမရနိုင်ပဲဖြစ်နိုင်ကြောင်းအနှဲငယ်မျှသာသင်္ကာမကင်းမှုကြောင့်လူကောင်းများ၌နာမည်မပြတ်စေလိုကြောင်းများနဲ့ပြောလေတယ်။ထိုစကားများကိုအော်ဒယ်လိုကြားရ၍အလွန်သိကျင်သောစိတ်ဖြစ်ပေါ်လာရရင်အာယာကိုကစိတ်ဆင်းရဲခြင်းကိုလုံးဝမလိုလားသည့်ဟန်နှင့်သင်္ကာမကင်းမှုကြောင့်ဖြစ်ပေါ်တတ်တဲ့ဝန်တိုမစ္စရိယစိတ်မျိုးကိုလက်မခံဖို့တတိပေးလေတယ်။လူရုံမှာအာယာကိုကတင်ရမကင်းသောစိတ်ထားမျိုးမဖြစ်စေဖို့တတိပေးခြင်းအပြင်အော်ဒယ်လိုရဲ့စိတ်၌သ
定要没给母多日皮包西昂进来说努耍比亚奥德鲁嘎真的地吧勒真的没亚哈敲勒下勒阿帮阿丁勤面得得表得巴得得低清楚得得嘎得得都得得卡西勒阿牛的米的药阿铺马勒ဒီအလုပ်တွေဟာတိတ်ခါရှိတာပဲကျွန်ုပ်ရဲ့မယားဖောက်ပြန်နေစုခဲလို့ရှိရင်ခိုင်လုံနဲ့အထောက်အထားလိုချင်တယ်ဟုပြောလေတယ်ထို့အခါအာယာကိုကဒက်စတီမိုနာရဲ့မကောင်းတဲ့တင်းကိုအော်တန်လူကအလွယ်တကူလက်မခံခြင်းအတွက်ဝမ်တာဟန်ဆောင်လျက်ခိုင်လုံသောတတ်တည်ခံအထောက်အထားမျိုးကိုမိမိမပြနိုင်ကြောင်းထုတ်ဖော်ဝန်ခံတော်လဲကာစီယိုနဲ့အတူရှိသည့်အခိုက်တွင်ဒက်စတီမိုနာရဲ့အမှုအရာကိုအမှတ်မဲ့အကဲခတ်တဲ့ကြောင်းမိမသားကိုအလွယ်တကူလဲသင်္ကာမကင်းမဖြစ်စေပဲအလွန်အမင်းလဲစိတ်မချတဲ့ကြောင်းအီတလီအမျိုးသမီးများအကြောင်းကိုလူမျိုးတူချင်းဖြစ်၍မိမိကောင်းကောင်းသိကြောင်းဗဲနစ်မြို့တော်၌အမျိုးသမီးများနောင်မီးလင်းကြခြင်းကိုမိမိသိရကြောင်းပြောပြပြီးနောက်ဆက်လက်၍ဒက်စတီမိုနာမှာအော်တယ်လိုနဲ့လက်ထပ်ခြင်းကိစ္စတွင်ဖခင်ကိုလိန်လေလှည့်စားရာယောက်ျောင်းဘယ်မျှလောက်ပိပိရီရီလှည့်စားတတ်ပါသနည်းဟုမူဖခင်ဖြစ်သူကဆုံးအတက်ဖြင့်ပြူစားခြင်းခံရသည်ဟုထင်မှတ်ရလောက်အောင်တတ်နိုင်ကြောင်းပြောပြလေတယ်ဤနောက်ဆုံးအကြောင်းပြချက်ကအော်တယ်လို၏စိတ်ကိုထိခိုက်စေတယ်အကြောင်းမူကားမွေးတဖခင်တယောက်လုံးကိုလှည့်စားတတ်သောအမျိုးသမီးတစ်ယောက်ကလင်းယောက်ျားကိုလည်းလှည့်စားနိုင်တန်ရာသည်ဟုတွေးเสียဖြစ်နေသောကြောင့်ဖြစ်တယ်။အာယာကူကအော်တန်လူအားတုံလှုပ်ချောက်ချားဖြစ်အောင်ပြောမိခြင်းအတွက်အပြစ်လွှတ်ပါရန်တောင်းမှန်သေးရာအော်တန်လူကအတွင်း၌တုံလှုပ်တော်လဲဂယုမဆိုင်ဟန်ဆောင်လျက်ပြောရန်ရှိသမျှကိုမချွင်းမချံပြောဖို့တိုက်တွန်းလေတယ်။ထိုအခါအာယာကိုကမိတ်ဆွေတယောက်ဖြစ်သောကက်စီယိုအကြောင်းကိုမကောင်းပြောဖို့မလိုလားဟန်ဆောင်းလျက်ဆက်လက်ပြောပြပြန်သည်မှာဒက်စတီမိုနာကအမျိုးတူချင်းဖြစ်သောတတို့သားများရဲ့မေတ္တာကိုလက်မခံဘဲမူးလူမျိုးတယောက်ဖြစ်သောအော်တယ်လိုနဲ့ထိမ်းမြားလက်ထပ်ခဲ့ခြင်းကိုထောက်ထားခြင်းအပြင်ခေါင်းမာသောမိမတယောက်ဖြစ်သည်မှာထင်ရှားကြောင်းထိုကဲ့သို့လက်ထပ်ပြီးတဲ့နောက်ကောင်းအေးအေးနဲ့စဉ်းစားမိရာတွင်ရုပ်ရည်ချုံမောလှပ၍အမျိုးတူချင်းဖြစ်သောအီတာလီယန်သူတို့သားများနှင့်အော်တယ်လိုတို့ကိုနှိုင်းရှင်ကြိရှုတန်ရာကြောင်းပြောပြ၍နောက်ဆုံး၌ကက်စီယိုအားယာဒူးပြန်ခန့်ခြင်းကိုအချိန်ဆိုင်ထားပါလျင်ဒက်စတီမိုနာကသူ့အတွက်မိမျှလောက်နဘူးနဆာပြုတ်လုတ်ခြင်းကိုတွေ့ရပါလိမ့်မည်ဖြစ်ကြောင်းပြောပြလေတယ်အာယာကိုကရှေးဥစွာကက်စီယိုအားဒက်စတီမိုနာထံသို့ချင့်ကပ်ရန်အကြံပေး၍ဒက်စတီမိုနာရဲ့တနာကျင်နာတတ်သောသဘောထားကိုပင်ပျက်စီးရာပျက်စီးကြောင်းသို့တွန်းပို့တတ်တဲ့ဉာဏ်ဤဉာဏ်နဲ့မှာကအကယ်ပင်အံ့ဩလောက်ပါပေတယ်ခွဲကောင်ဤတွင်အာယာကိုကအော်တယ်လိုအားမိမိရဲ့ဇနီးနဲ့ပတ်သက်ပြီးခိုင်လုံသောအထောက်အထားမတွေ့ရှိရသေးမီအတော်အတွင်း၌အပြစ်ကင်းမဲ့ဖြူစင်သောဇနီးတယောက်အနေဖြင့်သဘောထားရန်အကြံပြုပေးလေရာအော်တယ်လိုကလည်းတီးခံ၍စောင့်ကြည့်ပါမည်ဟုဂတိပြုလေတယ်စင်စစ်တော်ကလှည့်စားခြင်းခံရသောအော်တယ်လိုမှာထိုအချိန်မှစ၍စိတ်ငြိမ်းချမ်းမှုရတော့သည်မရှိချေဘိန်းသည်၎င်းဆေးချောက်သည်၎င်းအိတ်ဆေးအမျိုးမျိုးသည်၎င်းအော်တယ်လိုအားရခင်ကဲ့သို့နှစ်နှစ်ခြိုက်ခြိုက်အိပ်ပျော်စရန်မတက်နိုင်ပဲရှိတယ်။အလုတ်ဝတရားဆောင်ရွက်ရချင်းသည်လဲအော်တယ်လိုအားညီးငွေ့စေတယ်။လက်နှက်ဆွဲကင်တိုက်ခိုက်ရချင်းအလုတ်၌လဲပျော်ပိုက်ခြင်းမရှိတော့ချေ။စစ်သားအစုဝေးကိုမြင်ရခြင်းအောင်လံကိုမြင်ရခြင်းစစ်အခင်းအချင်းကိုမြင်ရခြင်းသည်၎င်းပင်တန်ခရာတန်ကြားရခြင်းစစ်မြင့်ဟီတန်ကိုကြားရခြင်းတို့သည်၎င်းအော်တယ်လိုအားရှင်ခုံလှုပ်၍စိတ်တက်ကြွခြင်းဖြစ်ခဲ့ဖူးတော်လဲယခုအချိန်၌မူထိုကဲ့သို့မဖြစ်တော်ပဲ
စစ်သားတို့ဂုံယူလေးရှိသောအချင်းအရာများ၌ဂုံမယူတတ်တော်သည့်အပြင်စစ်တိုက်ရသည့်အလုံမျိုးနှင့်ပတ်သက်၍စိတ်တက်ပြောင်းညံ့လျက်ရှိတော်တယ်တခါတရံတွင်မိမိရဲ့ဇနီးကတစ္ဆာရှိသည်ဟုထင်၍တခါတရံတွင်လည်းဖောက်ပြန်သည်ဟုထင်မိ၏တခါတရံတွင်အာယာကိုကတင့်မတ်သည်ဟုထင်မိ၍တခါတရံတွင်လည်းထိုကဲ့သို့မထင်ချေနောက်တခဏ၌ဤအကြောင်းအရာများကိုမိမိလုံးဝမသိဘဲနေရခြင်းကကောင်းအောင်မည်ဟုစဉ်းစားမိတယ်။ဒက်စတီမိုနာကကက်စီယိုအားချစ်ကြိုက်ပြီးသည်ထားအောင်မိမိမသိရလျင်မိမိအဖို့ကောင်းသည်ဟုစဉ်းစားမိတယ်။ဤကဲ့သို့အတိအကျမဆုံးဖြတ်နိုင်သဖြင့်စိတ်ရောက်ရခက်ဖြစ်လျက်ရှိစဉ်တနေ့သား၌အော်တယ်လိုကအာယာကိုရဲ့လက်မျိုးကိုကင်ညှစ်လျက်ဒက်စတီမိုနာကဖောက်ပြန်ကြောင်းကိုလုံလောက်သောတတ်သေးခံအထောက်အထားပြနိုင်လျင်ပြမပြနိုင်ရင်ယခုချက်ချင်းတတ်ပြင်မည်ဟုချိန်ချောက်ကအကြက်ကိုင်းလေတယ်။အာယာကိုကမိမိ၏တက်မတ်ရိုးသားခြင်းကိုအထင်လွဲရချီမီလွန်ဟုစိတ်ဆိုးဟန်ပြလျက်ဒက်စတီမိုနာရဲ့လက်ထဲ၌စတော်ဘယ်ရီသီးများရက်ထားတဲ့လက်ကင်ဘဝတစ်ထည်ကိုတခါတရံတွင်မြင်ဖူးပါ၏လွန်ဟုအော်ဒယ်လိုအားမေးတယ်။အော်ဒယ်လိုက၎င်းလက်ကင်ဘဝမှာမိမိကဒက်စတီမိုနာအားပထမဦးဆုံးပေးဖူးတဲ့လက်ဆောင်တစ်ခုဖြစ်ကြောင်းပြောရရင်အာယာကိုကအဲ့ဒီလက်ကင်ဘဝနဲ့ကက်စီယိုမျက်နှာတုတ်တာကိုကျွန်တော်ယနေ့မြင်ခဲ့ရပါတယ်။ခုပြောလေတယ်။အီရင်အော်ဒယ်လိုကခမားပြောတဲ့အတိုင်းမှန်ခဲ့လို့ရှိရင်သင်တို့နှစ်ယောက်လုံးကိုလက်စားမချေရပဲကြုံမနေဘူးပထမဆုံးအလုတ်ကခမားပြောတဲ့စကားအတိုင်းမှန်ကြောင်းကိုတတ်သေးခံပြတဲ့သဘောနဲ့ကက်စီယိုကို3ရက်အတွင်းသေအောင်တတ်ပြရမယ်ဟိုကောင်မကိုတော့ဘလို့အပြစ်ပေးရမယ်ဆိုတာကိုကြုံအကြံထုတ်အောင်မယ်ဟုပြောလေတယ်သင်ကမကင်းဖြစ်၍မစ္စရိယသဘောဝင်လျက်ရှိတဲ့သူတယောက်အဖို့မှာအသေးအဖွဲအချင်းအရာများကကြံကြီးကြံကံတဲ့ဖွဲခိုင်လုံသောတက်သေးအထောက်အထားများဖြစ်လာတတ်တယ်။ကက်စီယိုရဲ့လက်ထဲ၌မရရဲ့လက်ကင်ပေါ်မှာကိုတွေ့ရသည်ဆိုလျင်ပင်နှစ်ယောက်စလုံးကိုတက်ပြဖို့အကြောင်းအခိုင်အမာဖြစ်သည်ဟုဆုံးဖြတ်ချက်ချလီတော့တယ်။၎င်းလက်ကင်ပေါ်မှာကိုမြည်သည့်နီးနှင့်ရသည်နီးဟုကက်စီယိုအားစစ်စစ်မေးမြန်းဖို့ပင်လိုသည်မထင်တော့ချေဒက်စတီမိုနာကကက်စီယိုအားမြည်သည့်အခါကမြထိုလက်ကင်ဘဝကိုလက်ဆောင်မပေးခဲ့ဘူးတဲ့အပြင်တစ္ဆာရှိသောမယားတယောက်ဖြစ်တဲ့အလျောက်လင်းယောက်ျားကအမျက်တနိုးပေးထားသောပစ္စည်းကိုအခြားယောက်ျားတဦးတယောက်တို့လက်ဆောင်ပေးခြင်းအပြင်လင်းယောက်ျားအားပြမှားစော်ကားမဲ့မိမစားမျိုးမဟုတ်ချေကက်စီယိုနဲ့ဒက်စတီမိုနာနှစ်ယောက်စလုံးပင်အော်တယ်လိုအားပြစ်မှားခြင်းလုံးဝကင်းစင်သူများဖြစ်ကြတယ်စင်စစ်တော်ကဆိုးရွားရုံမာသောအာယာကိုကတောက်ကျစ်ညစ်ပတ်သောအကြံအစီများကိုမအိပ်မနေကြံစီတက်သည့်အတိုင်းသဘောကောင်းတော်လဲစိတ်တက်ပြော့ညံသောသူ့ရဲ့မယားအားလက်ကင်ဘဝပုံစံကူးယူလို၍ဟုပြောစီကဒက်စတီမိုနာထံမှလက်ကင်ဘဝကိုနှားယမ်းစေပြီးနောက်ကက်စီယိုမြင်လောက်သောနေရာ၌ချထားခြင်းအပြင်ဒက်စတီမိုနာကလက်ဆောင်ပေးခြင်းဖြစ်လေဟန်ဂုံချောနိုင်ခြင်းဖြစ်လေတယ်။အော်ဒယ်လိုကဒက်စတီမိုနာရဲ့အဆောင်သို့ဝင်၍ခေါင်းကိုက်ခြင်းအောင်ဆောင်ကနှစ်ထင်၌ကတ်ထားရန်အတွက်လက်ကင်ဘဝတစ်ထည်ငှားသဖြင့်ဒက်စတီမိုနာမှလက်ကင်ဘဝတစ်ထည်ထုတ်ပေးသောအခါဒီဟာမလိုချင်ဘူးကျုပ်ပေးထားတဲ့ဟာလိုချင်တယ်ဟုတ်ပြောတယ်၎င်းလက်ကင်ဘဝမှာဒက်စတီမိုနာလက်ဝဲ၌မရှိဘဲဖြစ်နေရာအော်တယ်လိုကဘယ်နဲ့လဲပေါ့ရော့လှကြည့်တကားဟုတ်ပြောပြီးနောက်ထိုလက်ကင်ဘဝမှာအီဂျစ်ရှင်းမိန်မကြီးတယောက်ကမိမိရဲ့မိခင်အားပေးခဲ့သောလက်ကင်ဘဝဖြစ်ကြောင်း၎င်းမိန်မကြီးမှာဆုံးမကြီးဖြစ်၍သူတစ်ပါးရဲ့စိတ်အကြံကိုတည်ကြောင်းလက်ကင်ဘဝကိုကောင်းစွာတိမ့်ထားလျင်လူချစ်လူခင်ပေါင်းများ၍
လင်းယောက်ျားကလည်းချစ်ခင်မျက်နှိုးလိမ့်မည်ဟုမိမကြီးကမိခင်အားမှားထားခဲ့ကြောင်းလက်ကင်ဘဝပျောက်ဆုံးသွားသည်ဖြစ်စေတယောက်ယောက်သို့ပေးလိုက်သူဖြစ်စေလင်းယောက်ျားကမချစ်တော့ပဲမုန်းလာတတ်သည်ဖြစ်ကြောင်းမိခင်တေဂာနီးတွင်မိမိအားပေးခဲ့ပြီးလက်ထပ်သောအခါ၌ဇနီးအားလက်ဆောင်ပေးခြင်းဖို့မှားထားခဲ့ကြောင်းမိခင်၏အမှားအတိုင်းဇနီးအားပေးခြင်းဖြစ်ကြောင်းလက်ကင်ဘဝကိုတတိဝရိယနှင့်တင်းဆဲ၍မျက်လုံးကိုဂယုဆိုင်တကယ်သူဂယုဆိုင်စီလိုချောင်းပြောလေတယ်။ဒက်စတီမိုနာကထိတ်လန့်လာ၍ဟုတ်ရဲ့လားသခင်ဟုမေးရာအော်တယ်လိုကဒီအတိုင်းမှာခဲ့ပါတယ်။ဟုပြန်ပြောပြီးနောက်ဆက်လက်၍ထိုလက်ကင်ဘဝမှာဆေးစီရင်ထားသောလက်ကင်ဘဝဖြစ်ကြောင်းလွန်ခဲ့သောနှစ်ပေါင်း200ခန့်ကပရောဖက်မာကြီးတယောက်စီရင်ခဲ့သောလက်ကင်ဘဝကိုရက်လုတ်သောပိုးမြင့်များမှတတိတခြားစီရင်ထားတဲ့ပိုးကောင်များမှထုတ်ယူရသောပိုးမြင့်များဖြစ်ကြောင်းပိုးမြင့်များကိုအယောင်ဆိုးရာ၌လဲမပုံမတိုးအောင်ဆေးစိန်ထားတဲ့သမီးကညာများရဲ့နှလုံးသားဖြင့်ဆေးဆိုးယူရကြောင်းနှင့်ပြောပြလေရာဒက်စတီမိုနာမှလက်ကင်ဘဝရဲ့အံ့ဩဖွယ်ဖြစ်သောတတိထူများအကြောင်းကိုကြားရ၍တေလူပနန်းထိတ်လန့်သွားလေတယ်အကြောင်းမူကားဒက်စတီမိုနာကမိမိ၏လက်ဝယ်၌လက်ကင်ဘဝမရှိတော့သောအဖြစ်ကိုသိ၍လင်းယောက်ျားရဲ့ချစ်ခင်မျက်နှိုးချင်းမခံရတော့ဘဲဆုံးရှုံးရတော့မည်ဟုစိုးရိမ်ပူပန်မိသောကြောင့်ဖြစ်တယ်ထို့အခါအော်တယ်လိုကတစုံတစ်ခုအယံပြုတ်လိုက်တော့မည်ကဲ့သို့အလန့်တကြားထလိုက်ပြီးနောက်လက်ကင်ဘဝတောင်းပြန်လျာဒက်စတီမိုနာကလက်ကင်ဘဝမပေးနိုင်ပဲရှိသည်နှင့်လင်းယောက်ျားအားနတ်နေသောအကြောင်းအရာများကိုချီမစင်စားစေဘဲအာယုံပြောင်းလွှဲပေးလိုသည်ဖြစ်၍လက်ကင်ဘဝအကြောင်းကိုပြောပြီးမှကက်စီယိုအတွက်မိမိရဲ့အတနာခံသောကိစ္စကိုအချင်းစွဲလိုသည်ဖြစ်သည်ဟုမိမိရိပ်မိကြောင်းနှင့်ပြုံးရယ်ကပြောပြီးလျှင်အာယာကိုကြိုတင်ပြောထားတဲ့အတိုင်းကက်စီယိုအကြောင်းကိုချီးကျူးပြောဆိုလေရာအော်တယ်လိုမှယက်တီမှုမရအောင်စိတ်ညစ်လာသည်နှင့်အခန်းပြင်သို့ပြုံးခနဲထွက်သွားလေရာကဒက်စတီမိုနာမှမိမိအပေါ်၌မယုံသင်္ကာဖြစ်လျက်ရှိပြီဟုစိတ်ပူပန်မိလေဒက်စတီမိုနာကမိတို့ပြုရမည်ဟုမကြံတတ်အောင်ဖြစ်နေရာမှသဘောရမြင့်မြတ်သောလင်းယောက်ျားအော်တယ်လိုအားမိမိအကဲခတ်မှားလီပြီးတကားဟုမိမိကိုယ်ကိုပြစ်တင်ရှုတ်ချလျက်ဗဲနစ်မြို့တော်မှမကောင်းတဲ့တင်တစုံတရာကြားရသောကြောင့်၎င်းအစိုးရကိစ္စတစ်ခုခုကြောင့်သော၎င်းစိတ်နောက်ကြည့်ရှာဟန်တူ၍ခါတိုင်းကဲ့သို့မကြည်ရွှင်နိုင်ရှာခြင်းဖြစ်လိမ့်မည်ဟုတွေးတောပြီးနောက်ယောက်ျားများမှနတ်သားကြားများမဟုတ်သောကြောင့်လင်မယားအဖြစ်နှင့်နေထိုင်သောအခါတွင်လက်ထက်သောနေမှကဲ့သို့မယား၏အလိုသို့တလိုက်တည်းလိုက်နေဖို့မမျှော်လင့်ထိုက်ကြောင်းများနှင့်မိမိကိုယ်ကိုဖြောင်းဖြားပြောဆိုလျက်ရှိတယ်။အော်တယ်လိုကဒက်စတီမိုနာနှင့်နောက်တစ်ကြိမ်တွေ့ဆုံသောအခါ၌မိမိအပေါ်၌တစ္ဆာဖောက်ကြောင်းပြောရန်နာမည်ကိုမဖော်ဘဲအခြားယောက်ျားတစ်ယောက်အားချစ်ခင်ဆုံးမှတ်လျက်ရှိသည်ဟုခွင့်ဟဆွဆွဲကမျက်ရည်များကျလာလေရာဒက်စတီမိုနာကဖြစ်မှဖြစ်ရလေသခင်တေကန်ဆိုးတဲ့နေပါတကားဘာကြောင့်ငိုရတာလဲသခင်ဟုမေးလေရဲ့ထိုအခါအော်တယ်လိုကမိမိမှာဆင်းရဲမွဲတေခြင်းအနာရောဂါဆွဲကတ်ခြင်းအသက်ရည်ပြတ်ခြင်းစသောအဖြစ်ဆိုးများကိုတီးခံနိုင်တော်လဲချစ်လှသောမယားရဲ့တစ္ဆာဖောက်ချင်းမူကားအသည်နှလုံးကွဲလောက်အောင်နာလှကြောင်းပြောပြ၍ဒက်စတီမိုနာအားအဆင်းလှ၍ယနံ့မွှေးတော်လဲတန်ဖိုးမရှိသောပေါက်ပင်နှင့်နှိုင်းပြီးလျင်လူပြည်၌မမွေးဖွားဘဲနေပါကကောင်းလိမ့်မယ်ထင်ကြောင်းပြောလေတယ်ထို့နောက်အော်တယ်လိုထွက်သွားသောအခါဒက်စတီမိုနာမှာမိမိအပေါ်၌အထင်လွဲနေခြင်းအတွက်တအံ့တအောဖြစ်ကား time my တွေ့ဝေလာသည်နှင့်အစီကံကိုခေါ်၍အိယာခင်းစီပြီးလျှင်
လက်ထက်တဲ့ညကခင်းသောအိရှာလွှမ်းကိုခင်းကျင်းစေပြီး၍နုစုကလေးများကိုတွန်တင်တဲ့အခါတိမ်မွေသောနီးဖြင့်သာတွန်တင်ရကြောင်းလင်းတော်မောင်ကမိမိအားအပြစ်ပြောဆိုခြင်းမှာကလေးသူငယ်တဘောနဲ့တွန်တင်ဆုံးမခြင်းမျှသာဖြစ်ပေကြောင်းစသဖြင့်ဆင်ခြင်သုံးသပ်ရှာလေတယ်။ဒက်စတီမိုနာမှာအိရှာပေါ်၌လဲလျောင်းကလင်းတော်မောင်ဝင်လာလိမ့်မည်ဟုစောင့်မျှော်ရင်းအိပ်ပျော်သွားလေရာအော်တယ်လိုကဇနီးကိုအဆုံးစီရင်ရန်အကြံစိုးနဲ့ဝင်လာလေတယ်။သူ့ရာတွင်ကတဲ့ပေါ်၌အိပ်ပျော်လျက်ရှိသောဒက်စတီမိုနာကိုမြင်သောအခါသွေးထွက်အောင်ပြုတ်လုပ်၍မတော်ကြောက်တလင်းကဲ့သို့ဖွေးဖွေးဖြူသောအသားပေါ်တွင်လည်းအမာရွတ်ထင်အောင်လှုပ်၍မတော်ဟုစဉ်းစားမိလေတယ်။သူ့ရာတွင်အဆုံးစီရင်ဖို့မူကားဆုံးဖြတ်ခဲ့ပြီးလေပြီ။ဤမိမအားအရှင်ထားခဲ့လျင်မိမိအားဒုက္ခပေးတဲ့ကဲ့သို့အခြားယောက်ျားများကိုလည်းဒုက္ခပေးအောင်တော်မီဟုသဘောပိုက်ထားလေတယ်။ထို့နောက်အော်တယ်လိုကနောက်ဆုံးနန်းချင်းအဖြစ်နန်းရှုပ်လျာအလွန်ချိုမွေးလာသည်ဖြစ်သောကြောင့်နောက်တစ်ကြိမ်ထက်၍နန်းရင်ငိုကြွေးမိလေ။အော်တယ်လိုရဲ့နန်းရှုပ်ခြင်းများကြောင့်ဒက်စတီမိုနာကလန့်နိုးလာ၍အော်တယ်လိုအားကြည့်လိုက်ရာတွင်အောက်နှုတ်ခမ်းကိုကိုက်ခါမျက်လုံးများကလေးကလေးဖြစ်လျက်ရှိခြင်းကိုမြင်ရ၍ဤသို့သောအချင်းအရာမျိုးမှာအော်တယ်လိုအဖို့၌စိတ်ကြမ်းဝင်သောအခါမျိုး၌သာဖြစ်တတ်ခြင်းကိုလည်းဒက်စတီမိုနာသိတယ်။ဤတွင်အော်တယ်လိုကတတ်တော်မယ်အကြောင်းလူကိုတတ်တော်လဲဝိညာဉ်ကိုမတတ်လိုသောကြောင့်ဖျားရှိခိုးပြီးတေဖို့ပြင်ဆင်ရန်ပြောလေတယ်။အဖြစ်ကဲမဲ့သောဒက်စတီမိုနာကပြုသမျှခံရတော်မူကိုမြင်၍အသက်ကိုချမ်းသာပေးပြီးမိမိရဲ့အပြစ်ကိုဖော်ထုတ်ပြောပြရန်တောင်းပန်ရှာတယ်။ထို့အခါအော်တယ်လိုကကက်စီယိုရဲ့အမိကိုထုတ်ပြော၍လက်ကင်ဘဝပေးချောင်းဆွဆွဲလျာအပြစ်လုံးဝမရှိဘဲလျက်အထင်လွဲခံရသောဒက်စတီမိုနာကမိမိ၌လုံးဝအပြစ်မရှိချောင်းများနဲ့ပြောပြတောင်းပန်အတနာခံမြည်ပြူဆဲတွင်အော်တယ်လိုကနားမထောင်တော့ပဲအိရာလွှမ်းဖြင့်ဒက်စတီမိုနာအားရစ်ဘက်ကမှွန်တက်လိုက်လေတော့တယ်ထိုခဏ၌အာယာကိုကလူသက်သမားတယောက်ကိုငှား၍အသက်ခိုင်းသဖြင့်တွေးတန်ရဲရဲရှိနေသောကက်စီယိုအားအိမ်ထဲသို့တွင်းလာကြလေတယ်လူသက်သမားကကက်စီယိုအားတေအောင်မတက်နိုင်ပဲတန်ရာရယုံမျှလောက်တာလုံနိုင်လေရာအာယာကိုကတခါလဲနှုတ်ပိတ်စီရန်အကြံဖြင့်လူသက်သမားကိုတတ်ပစ်လိုက်တယ်။သို့ရာတွင်လူသက်သမားရဲ့အင်ဂျီအိတ်ထဲ၌စာတစောင်တွေ့ရှိလေရာ၎င်းစာ၌အာယာကိုရဲ့ရုံမာသောအကြံအစီနှင့်တကွကက်စီယိုရဲ့အပြစ်ကင်းစင်သောအဖြစ်ကိုရုံမှားတန်တရာရှိလောက်အောင်ဖော်ထုတ်ရှင်းလင်းရေးသားထားလေတယ်။ကက်စီယိုကအော်တယ်လိုထံသို့လာ၍အာယာကိုအားတက်ခိုင်းလောက်အောင်မိမိ၌မြည်သည့်ပြစ်ချက်ရှိပါသနည်းဟုမေးလေ။အဖြစ်အပျက်အချင်းအရာကိုဟုတ်တိုင်းမှန်ရာသိရှိရသောအခါအော်တယ်လိုမှငိုကြိုထိမှန်တကယ်သို့ဖြစ်သွား၍မိမိမှလူသက်သမားတစ်ယောက်ဖြစ်နေကြောင်းမိမိရဲ့ဇနီးဒက်စတီမိုနာမှမြည်သည့်အပျက်မျှမရှိဘဲမိမိအပေါ်အခခက်သိမ်းတစ္ဆာရှိခဲ့သောမယားဖြစ်ကြောင်းသိရှိရသည်နှင့်လူပြည်တွင်အသက်ရှင်လျက်မနေလိုတော့ဘဲမိမိရဲ့ဓာဥပေါ်သို့ပြစ်လှဲရင်းဒက်စတီမိုနာရဲ့အလောင်းပေါ်သို့ထိုးချကာအသက်ကုန်ဆုံးရလေတော့တယ်ဤကဲ့သို့လက်လွတ်စပယ်ပြုလုပ်သောအချင်းအရာကိုအနည်းရှိလူများမြင်ကြသောအခါအလွန်တရာထိတ်လန့်အံ့ဩခြင်းဖြစ်ကြရတယ်အကြောင်းမူကားအော်တယ်လိုမှာလူယုံမှာအာယာကိုရဲ့ဝင်ကတညံဖြင့်လှဲစားဖြက်စီးခြင်းမခံရမီအခါကအလွန်တရာတည်င်းမှု၍ချစ်ခင်မျက်နှိုးတက်သောလင်ကောင်းတစ်ယောက်ဖြစ်ချေသည်ဟုသိခဲ့ကြသောကြောင့်ဖြစ်တယ်။အော်တယ်လိုကစူးစမ်းဆင်ခြင်မှုမရှိဘဲအယံချစ်မိသောလင်ယောက်ျားမှန်ပေတယ်။ယောက်ျားပိသားသောအော်တယ်လိုကမိမိရဲ့အမားကိုမြင်သောအခါ၌အလွဲတကူနှင့်မျက်ရည်ကျတတ်သူတယောက်မဟုတ်ပါဘဲလျက်မျက်ရည်များမဆဲနိုင်အောင်ကျခဲ့လေတယ်။
အော်တယ်လိုကွယ်လွန်သောအခါ၌၎င်း၏တသက်လုံးတောက်ပပြောင်းလက်ခဲ့သောကိုကျင့်တရားနှင့်သူရတတိတို့ကိုလူအများတို့ကတတိရလျက်ကြံရစ်ခဲ့တယ်။၎င်းရဲ့ရှားရူး၌ဆက်ခံလောက်ကင်သောစစ်ဘိုလ်ချုပ်အာယာကိုအားဥပဒေအရအဆုံးစီရင်ရန်အပြစ်ပေး၍နှမျောပွဲကောင်းလာသောစစ်ဘိုလ်ချုပ်အော်တယ်လိုအကြောင်းကိုလည်းဗန်နစ်မြို့တော်အစိုးရထံသို့အစီရင်ခံစားပို့လိုက်လေတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။